ยาวยาวเราบ้างเลยพี่ตุนโอมุจาบาดิฮะอุเซนจุนโอรุเยไลน์ล้วยมีเผอมีได้สินมาจุนโอรุเยอะมาผิดเดอะมาไมค์ไข่ตินเตนน้องมาจุนโอมาไมค์มาว่าไข่โนเลยย่องนี่บาดิน้องมาเลยไซน์นี่ไวน์นี่เนี่ยซ้องๆเลี้ยงๆโจโลยามงวยบวยอยู่เจ๊มาดิล่ะผิดบาดิกูโลบวยมาตะแค่เนี่ยอาไปพี่โดออนไลน์มาเนี่ยอาไปพี่โดลูจาแดกๆเนี่ยลูตะลงมาดิยะขะมะตอตอสอดสกามาดิเมดิยอกเลยเปียวเนี่ยเมดิยอกเลยเปียวเนี่ยบามาโอมันตียาได้อูฮล่ะอ๋อคุณน่ะก้าวได้จนเรามาไข่ตะเซนตินไงๆตรงว่าสู้ตัวเราอูเลเสียเพียดแต่มาไลน์ตันท้องอ่ะตีนซ่าดาปะยิ้มาเลยปะยิ้มาเลยดีเหยยอกดอนามัยอ่ะเปียงว่าได้ปะซีนยิงกวยผิดตัวได้อ๋อดาปูอ๋อล่ะได้จี้ลิอ๋อเลยตัวอ่ะจี้อ๋อผิดเออแล้วนอกว่านี่ปั่นโมนี่น่ะสู้เราอโกยี้ผิดแต่เกบีโบเทกีตามูဟုတ်ดิลูชนอนี่เนี่ยปัดตัดลายินมะเนมะเนอ่ะตัวโลชิยตู้เหยตาထောင်ကေဘီထောင်တာပါနဲ့အောင်လဲသားနဲ့ဟုတ်တယ်ဆက်မဆိုလဲကျွန်တော်ကိုကြီးကိုတန်းဆိုးတို့ဟုတ်တယ်နောက်ကမြမဆိုင်ဝိုင်းကိုကြည့်လိုက်ဝိုင်းတဲ့ဆိုကျွန်တော်ကိုဖြစ်တဲ့အကိုဆရာဟဲ့ဒီဘက်ကြည့်ဒီဘက်ကိုကြည့်ဘယ်ဘက်လေးလှည့်ကြည့်နာနင့်လင်ရနောက်ပါဟုတ်ပါဘယ်ကပြည်မြမဟိန်းရသာဟာပြည်မြမဟိန်းရသာအပီတယ်နေတဲ့ဟိန်းရသာပြီးမှညှစ်ထုတ်ဒါပြောကောင်းမွန်ပြောဟာနော်ငင်းနေမဲ့တူတဲ့သူလဲကိုမျိုးငါလဲကိုမျိုးပဲတိတ်တိတ်နေနော်ပြည်မြမဟိန်းရသာဟုတ်ပါကြည်ဝိုင်းတဲ့မှာငါတို့ကိုပဲဒါရဲအောင်ဟမ်ညရဲအောင်ညပါဟာညနဲ့ဒါနဲ့ဒူဒူပဲနောက်ပါဆိုကျောင်းကြီးလေးနေဝင်းပတ်မကြောင်ပါဆိုတော့လူချင်တော်လေးအောင်ချစ်ညီလေးနောက်မှရှောက်ပန်းဒါမြမဆိုင်ဝိုင်းမြမဆိုင်ဝိုင်းဆိုတာကဟဲ့ဟဲ့ဟဲ့ကျောင်းနေကွာငါစကားပြောနေမင်းတိတ်တိတ်နေသားမဟုတ်လေမြမဆိုင်ခဏနေဟာလေကွာမင်းစကားကြီးစကားကြီးနေဟာရောစကားကြီးစကားကြီးပြောတာမဟုတ်ဘူးဒါတတ်ပါပါဆိုင်နောက်ကထလာတဲ့ထွက်လာတဲ့ဆိုင်လူချင်တော်ဆိုင်နောက်ထချစ်ချစ်ဒါတတ်ပါဟာဒါမြမဆိုင်ဝိုင်းဘောကွာမြမဆိုင်ဟဲ့လေမတိမတိလို့မေးမယ်နော်အဲဒါဒါရရပါလေဟောပြင်းဝိုင်းထားတာလားပန်းများတွေဘောဟာပန်းများပန်းများအแทးထဲကအလုံးလေးတွေလားအလုံးကနေလေနေကလုံးနေတာလေခိုးလုံးခိုးလုံးမေးဟောဆိုင်ဝိုင်းနဲ့ချိန်ထားတဲ့ဟာတော့ပတ်လုံးမှမသိအလုံးမှမသိအဲ့ဒါပတ်လုံးလို့ခေါ်တယ်ပတ်လုံးဟုတ်တယ်အဲ့တော့ငန်းကြီးလေးအောင်ချစ်တီးနေတာအဲ့အလုံးကြီးကပတ်မှဟိုဘက်ကစခွန်းဘေးမှထားထားတာနောက်တုတ်လို့ခေါ်တယ်အဲ့ဒါလည်းပတ်လုံးပဲဟဲ့ဒီအနောက်ကအမတီးတဲ့ဝဲလုံးလေးတွေဘယ်ဘယ်ဘာလဲဘယ်ဝဲလုံးလေးတော့ဘာလဲတူတယ်အဲ့ဒါကြီးကြီးဟုတ်တယ်ဟိုအနောက်ကမှုတ်မှုတ်နေတဲ့ဟာမင်းမှုတ်တဲ့ဘာကြလေးအဲ့ဒါအဲ့ဒါအနဲ့နဲ့မင်းပြောတဲ့စိုင်းပမာလေးဟာမှုတ်လေးမစိုင်းလေးဒါတော့မလောက်နဲ့နော်အရက်ဒါကြီးတယ်နော်တီးတယ်မင်းကတူတူလေးဆိုတော့ငါတီးတယ်ဟုတ်လဲရောက်စိတ်စိတ်ပြောပါလေဒီမှာလေကွာဆိုင်းကွာဒါဆိုင်းကြီးပေါ့ကွာမင်းကလေငါမေးမေးနေတယ်လူကြီးတွေကြီးလို့နော်နေဦးမင်းရဲ့ငါမျက်မှန်ကျွတ်တော့မှချွတ်လိုက်အောင်မယ်ငါတီးတယ်ဒီမှာဆိုင်းလို့ပြောတယ်ကွာမင်းကငါမေးတယ်အဖေဘရော့နော်အဖေအဖေတို့ဘရော့မင်းကငါမေးတယ်မင်းဘာပြောလိုက်ကြလဲဒီမှာဆိုင်းဝိုင်းကြီးလို့ဆိုင်းလို့ပြောတာလေမင်းပြောတာကွာဒါပါလေအဲ့ဒါပန်းပြားလို့ခေါ်တယ်အဲ့ပန်းပြားလေကဟာကဘာလဲပလုံးလေကွာအောင်ချစ်တီးရပါလေပမပမဟောတော့ကတီးနေတာဘာလဲလင်းခွင်းလင်းခွင်းဟာဘာလဲကြီးနောင်ဟောကမှောက်နေတာဘာလဲနဲလို့ကဲပမလေးစိုက်စိုက်ဟာဒီဘာလို့ပြောနေတာမကြီးနေနေလျာငိုနေတာဒီလောက်ရေပတ်ဖြတ်ဖြတ်ရိုက်မှာတော့ငိုနေတာမသိရေမမသိတဲ့ကောင်ဒီဘာလို့ဆိုင်ရအောင်ရေနေတစ်ချောင်းလောက်ပေးရဟာငါတော့တခါတည်းပြတ်တက်မလို့လုံလဲလုံလဲငါမဲနေတယ်နော်လုံလဲတစ်ချက်သေးလုံလိုက်ဟိုမှာလိုက်လွင်ထားလို့ရံမုံငွေကတော်တော်ရနေပြီငါအကူငွေတော်တော်ရမှာလုံရင်လုံလိုက်မင်းတော့ငါမဲနေတယ်နော်အေးလေကလည်းပြည်နေတာပဲဟုတ်မင်းအတ္တိပဇက်ကခုနကဘာပြောလိုက်ဒီအတန်းနဲ့ဒီမျက်နှာနဲ့ဘလို့မိပါတယ်ရံမွေးလိုက်လည်းမသိပါဘူးကွာဘာပြောလိုက်လဲအတ္တိပဇက်ကဒီမှာစိုင်းလို့ပြောတာကွာအဲ့တော့ငါမရှင်းဘူးအေးလေမင်းပြောတယ်စိုင်းကပြေပြေလုံတော့ပဲ့သွားနေရောအမှာအမှားလေတဏပန်းပြာငါအာတူဒီနေလဲလုံးလုံးလေးနေပါလေအိုးဒီဘယ်လုံးလာပြီကိုအာလုံးလာဒီမှာပြဿနာတက်ရသူကအိုးစီလာလုံးတယ်အဲ့ဒါပတ်လုံးကွာဟဲ့ပတ်လုံးဘောတော့ကဟာပါလေအဲ့ဒါပတ်မဘောကဒီနေတာပါလေညံ့ညံ့ညံ့နေကိုကျော်ပေါ်ဘောရကွေးရကွေးပါလေကြီးနာလို့ဘာမောက်တာပါလေနေကဲပါမလေးစိုက်စိုက်စိုက်လိုက်ဟမ်မင်းပြောနေတယ်မစိုက်ပါလားရှင်းတာတယ်အဖေကြီးတို့စဉ်းစားကြည့်ရ
ชวยโวเมลัดแท้ๆอ่ะนี่ซะพี่รอนานต้องขันแก่เดမြန်မာတွေပိုင်เนี่ยกบามาမြန်မာဟေးလို့ဝင်ကြွားခဲ့တယ်မြန်မာဆိုင်းဝိုင်းကြီးอ่ะရုပ်ရှင်နဲ့ဗီဒီယိုတရုပ်ဆောင်มาဟာတာလူชวนတော်ပါလို့ပြောတယ်ဒီလိန်ဒန်ရဲ့ပါဇက်ထဲအပေါ့လန်ဒန်လန်ဒန်လိန်ဒန်ဘယ်ပါဇက်ထဲထားဟုတ်တယ်လန်ဒန်ပါဇက်ထဲရောက်มาကျွန်တော်တို့မြန်မာဆိုင်းကြီးอ่ะတစားစီကိုပြိုကွဲသွားတာပြတ်စရာဟောမရှိတော့ဘူးရှက်လိုက်တာလိုက်လွင့်နေတာတနိုင်ငံလုံးနိုင်ငံညာလည်းကြည့်နေတာတကမာလုံးကကြည့်နေတာရှက်လိုက်တာကိုလန်းနဲ့ခမားစာကြုတ်ရှက်တယ်ဗျာမြန်မာဆိုင်ကြီးပြောင်းခမားပြောတတ်တာဒီမျက်နှာကြီးဘယ်နားထားမလဲငါမျက်နှာကဓာတ်နဲ့တောင်လှီးပလိုက်ချင်းတယ်ကွာဘာဘာပြောလဲခမားစာရှက်လို့ဗျာရှက်လို့ဟာဒီမျက်နှာကြီးကိုဓာတ်နဲ့ဝုံးပလိုက်လှီးပလိုက်ချင်းစိတ်ကိုရှော့တမ်းမှာစိတ်ကိုရှော့တမ်းမှာကိုပါကိုဓာတ်နဲ့လှီးလို့ရေတော့ကြောင့်မမြင်မှာသို့လို့ငါလီပေးပါမယ်ဗာနဲ့လီမှာငါလီငါဒါဒါဒါပေးတယ်မှာနင်းနုံဒါဒါဒါငါပြီးတော့ဗာလုံးမှာဟမ်မင်းမျက်နှာကိုဗမာလဲမျက်နှာမိမာတွေပြောတယ်ဝိသုရာချက်ချင်းလင်ပါတဲ့မထိုးတော့ပါကိုလန်ဒန်သူတော်ကောင်းစိတ်ပဲထားတာကောင်းဟဲ့တောင်ပြောမြောက်ပြောပြောမနေနဲ့ဒါငါပြီးဗာလုံးချင်တာလဲပြောမင်းမျက်နှာကိုလီမှာဘာမလဲမျက်နှာပြလေဘာမလဲမျက်နှာပြဒီ ਓ ကြည့်ဒီ ਓ ကြည့်ပြညာဒီဖေးရလူပဲကြည့်အပြင်ရလူတွေရှောက်ကြည့်မနေနဲ့ကျစုငါ့ကိုခိုင်းလာတာလားခဏနေတူခိုင်းလာလို့ရတယ်ဒီကိစ္စပြီးမှသွားလို့ရမယ်လာစာချုပ်ကချုပ်ထားတာစာချုပ်မပြည့်သေးပဲတွဲရင်သဘောနှစရောရတယ်လို့ဘာမလဲမျက်နှာဘာမလဲဒီမလေးဒါကြီးလားမျက်နှာဟုတ်တယ်ဒါတော့မျက်နှာဒီမမျက်နှာအဲ့ဆိုမေးပြီခဏနေမေးဟိုအကြီးထတော့ဟိုကျွန်တော်တခုခုစကားပြောရင်လက်ထဲမှာအဲ့လိုတခုခုကိုကင်ထားမှကျင်းတတ်တာဒီဟာပါလေတေချာကြည့်ပြောမမေးကဲလားဖျာလုံးတစ်ပြေနော်ဒါပါလေကျင်းတပြေကောင်းလားမပြေကောင်းလားဖြေလုံးလိုက်မယ်မင်းရလဲကွာခလေးကိုမလောက်ပါနဲ့အဲ့ခလေးတောင်းညက်လို့နေဒုက္ခရောက်နေတာလုံးဖြေဒါပါလေဒါလားနှစ်ဖူးဒီဟာလေးကမက်နက်တီဒါကနှခေါင်းဒီဟာကဘရက်နေမလင်ပြက်ကမှာလားပြက်ကငါမဟုတ်ဘူးမှာဒါပါတော့ဘဇက်ဘာမှလဲနင်ပြောတဲ့ပြက်နာဘာမှလဲပြက်နာလန်ဒန်ဟင်းကိုထအသက်ကြီးလို့မလုံချင်ဘူးနော်လုံကြီးလေဘာမှလဲမျက်နာငါမေးတော့နော်နာတခါမေးတစ်ချက်ပဲရိုက်တော့လေကောမရောက်သွားဇာရိုးနဲ့ဖေးဥပေါ်လို့လေပဲကြီးထားတဲ့နှထောင်မရမချင်းတောင်းနေမှာတော့ဗမာလည်းမျက်နှာမင်းမင်းမင်းမန်နဲ့ပြန်ကြည့်ပါလားမဟုတ်ပါဘူးမင်းနေလို့ခင်ဗျားဓာတ်နဲ့လီးကျင်တာလေအာအဲ့ဒါကကုနာတရံဘယ်မျက်နှာကိုလီးမှလဲပြောကလန်လို့ပြောခင်ဗျားပြောင်ဆက်ဆက်မလုပ်နဲ့မလုပ်ဘူးဘယ်မျက်နှာကိုလီးမှလဲမင်းမျက်နှာကိုလီးမလို့ဗမာလည်းမျက်နှာဟောပြဗမာလည်းမျက်နှာခင်စုသူ့ကိုပြန်ခိုင်းရင်ကောင်းမလားငါ့ကိုပြန်ခိုင်းရင်ကောင်းမလားနှစ်ယောက်လုံးမပြန်ဘူးဒီမှာညာအိမ်မယ်ตัวพม่าแลญัตนาเปียวดีมาดีญัตนาลีโบดีญัตนาลีโบดาญัตนาเนดาเลเนดีละดีละลีคาอ๋อดีญัตนาဟုတ်တယ်ดีญัตนาดีญัตนาအဲ့ဆိုဒါပါလဲနှစ်ဖူးဒီဟာညက်စီဒီဟာကောနှစ်ခေါင်းဒီဟာရောဘက်ဇက်ဘမလဲမင်းပြောတဲ့ญัตนาနန်းနန်းမင်းတော့ကတော့ငါလဲတက်ပါလာပြီးတော့လူနားလဲပ้ายိုက်လာလောက်သွားတာတဲ့လားပြင်းအောင်ပြင်းနေတယ်မင်းရောငါမင်းอ่ะเปลี่ยนมีเปลี่ยนมีมีงาเบบี้มีนะพี่นายป้าตาไปใหญ่มีคุณน่ะเจอโดด่าบาเนี่ยด่าอ่ะล่ะ2ฟูเลยแกงาป่ะละตะฟูเด้ตะฟูเด้ตุ๊เนี่ยเด้เนี่ยกัดลวยเปลี่ยนด่าบาเลยนักข้าวตะข้าวตะข้าวเน่ตะข้าวเน่มัดท่าดีบากว่าด่าบาเลยนักขันโลตะขันเน่ดีโลตะขันดีโลตะขันโอเคป่ะงาดอตาดิชีถั่วลาพี่น้องตึกเอ้ามึงงาพี่พี่น้องพี่มั้ยพี่มั้ยเดี๋ยวอ่ะไอ้ป้าใหม่งาเอาไปไอ้กองผิดตะบุลูกป่ะเม้เสียสิล่ะเม้ป่ะถ้าป่ะเลยป่าวปะดาเลยดีแม้ๆกูปะดาดีเจ้าๆกูปะดาล่ะเตชาปะเลยงาบ่าวพี่อ่ะป่าวดีกว่าก๋วยแซ่บก๋วยแซ่บก๋วยก๋วยแซ่บเอลูกไปเปียงนี่ล่ะเอลูกไปเปียงนี่ล่ะမကြီးနဲ့မင်းတို့ငါမနောက်ဘူးငါတို့အလူခံနေတာတေချာပြကွာဒါကွာနှစ်ဖူးလို့အဲ့ဒါ
าตะพูอาราตะพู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 พระปาเล็ดนะครับลูกฮะเขาเรียกว่าอะไรตะข้างตะข้างตะข้างพระปาเล็ดไอ้ละตะข้างเนี่ยตะข้างเนี่ยมาตายเนี่ยเอาท่าปาเล็ดอะไรตะยัวเท่อะไรตะยัวเท่ละไอ้ดอกไซน์เอาท่าสุดท้ายไซน์เนี่ยด้วยไซน์ตีลงนี่ดีกว่าดิลงชินนะเปียนี่บ่างารู้ว่าตีโอลาพี่แล้วขอรู้ล่ะฉันลิ้นโซไนรู้ว่าขอรู้ล่ะงารู้ว่า2หยกตัดล่ะเอ้อมาตีเป็ดลงเป็ดน่ะไม่ดูหลุตัดนี่ดิโหลเว้ยงารู้ว่าบาจ้องบาบาตั่วไปตารู้บาตั่วล่ะล่ะแหละแม้เปลี่ยนไปนี่แหละอ๋อดิคู่เราไลฟ์ลืมไปแล้วเผาะเปียตินเสร็จนี่แหละจองเองอ่ะเราเรา13จิ๋งเหมี่ยวฮะลูชินโนตัดจี้ปู่ดอป่วยบ่าครับเนี่ยမြန်မာနိုင်ငံဟောသားပညာရှင်များအစည်းအရုံးကနေကြီးမူကျင်းပမဲ့73ချိန်မြောက်နော်ဟုတ်ဟိုးရင်ရင်နေ့တိုင်းတော့မြန်မာနိုင်ငံလူရှင်တော်အတင်းဆိုပြီးတော့အစဉ်ဆက်နှစ်စဉ်မပြတ်ကတော့လာခဲ့တာဟုတ်ကဲ့ကျွန်တော်တို့လူရှင်တော်များအဖေဆရာများရဲ့ကြိုးစားအားထုတ်မှုလမ်းညွှန်မှုနဲ့ခုဆိုရင်မြန်မာနိုင်ငံဟောသားပညာရှင်များအစည်းအရုံးဖြစ်သွားပြီဗျာဟုတ်ကဲ့ဖြစ်တဲ့အချိန်မှာဒီနေ့မှလည်းစီစီကားကတိုက်တိုက်မြဲမြဲနဲ့ကျွန်တော်တို့အဖေဆရာအဖိုးဆရာတွေကိုကြောဖို့အတွက်အွန်လိုင်းကနေလိုက်လွှင့်ပြီးတော့တက်ကြီးပူတော်ဘွဲ့အတွက်ရန်မုံငွေပြောပြတင်ဆက်နေတာဗျာ။ဟုတ်ဟုတ်အဲ့တော့ပွဲကြီးမှာလာပြန်ပြီဆိုင်းချောင်းပြောရင်ထပ်မမင်းနဲ့တော့နော်။မင်းမင်းမြန်မာဆိုင်းဝိုင်းနဲ့ဗမာလေတော်ပြီရပြီအဲ့ဒါပြီးသွားပြီ။အဲ့တော့ဒီကကျတော့ကျွန်တော်ကပိတ်တက်ကြီးကိုတမျိုးတင်ပြတင်တာ။ဘာများတော့ဗာကျွန်တော်ကတော့နိုင်ငံကျော်စိန်စတင်းရဲ့မွေးစားသားတပည့်ပေါ့နော်။ဟုတ်အဲ့တော့အတီးလေးပါလေးတဲ့ဆိုင်းဝိုင်းနဲ့တာမတီးပဲပဲဟိုနေရာဒီနေရာလေးနဲ့ပါတီးခေါင်းနေ။ဒီတော့ဆိုင်းမျိုးသက်ရှိတာပေါ့နော်။အရှိတယ်ရှိတယ်။ဟောဟာဟာတာလူရှင်တော်ကြီးလေးလေးကျေးဇူးဆိုလို့ရှိရင်လေဒါမျိုးသက်ရှိတယ်လေ။လေးလေးကျေးဇူးဆိုလို့ရှိရင်လေဖေးဥပေါ်လေးရဲ့တာဟလာနော်ဟိုမှာလေးလေးအောင်ချစ်ဆိုလို့ရှိရင်လေဟိုမှာသူ့ပေဟိုပြောပြောပါအဖိုးလေးဝါတော်ဒီဝါတော်ဒီဘယ်နဲ့ဝါတော်ကြီးရမှာမောင်းတော်ဒီဝါနဲ့တူလို့လုံနေဟိုဟာဟိုဟာအเจ้าမသိဘဲနဲ့သွားနောက်နေပြန်အဲ့ဒါတို့တို့နဲ့စိတ်ပတ်တယ်စိတ်စိတ်တော်တော်စိတ်နေပေါ့တော်တော်စိတ်နေတယောက်နဲ့တယောက်ကိုယန်ဖြစ်နေကြအပြင်မစိမ့်ရမိမနဲ့စိမ့်နေတာသူ့ရဲ့တာမျိုးသက်ဖြစ်တယ်အဲ့တော့တကယ်တမ်းကျတော့မျက်နှာငယ်ရတာလန်လန်တို့ဘွာอ๋อမျိုးစံမရှိဘူးမျိုးစံလည်းမျိုးစံမရှိဘူးမြန်မာလူပြောရမယ်ဆိုကလေးကဝပေါ့ကွာမဟုတ်လေအဲ့ဒါဆိုရင်အဲ့ဒါဆိုမကိုလန်နဲ့ခဏလေးခဏလေးမကြီးနေအောင်အနုပညာမျိုးဆက်လိုချင်တာဟေးမင်းမိမငါးစီပို့လိုက်လေအဲ့ဒါဆိုရင်လူရှင်တော်ဖြစ်ဖြစ်မင်းနှမဖြစ်ဖြစ်မွေးပြီနော်အဲ့တော့စိန်စတင်းလက်ကနေထွက်လာဆိုတော့ကိုကြီးဟဲ့ရတာကြီးကျွန်တော်ဒီဖြော်ပြေးစီစဉ်လေးပါလေကျွန်တော်အုံနောက်လေးနဲ့စဉ်းစားပြီးတော့တီးလုံးလေးတစ်ပုတ်လောက်လုတ်ချေလို့ကိုကြီးတီးပေးပါနော်ကိုကြီးနော်အခွဲတော်သားတီးလုံးကိုလုတ်လို့ရလို့ရတယ်လို့ပဲတီးလုံးလုတ်ရင်းနဲ့လုတ်သွားကြတာပဲအင်းရောက်ရင်ငါမိမမေးကြည့်ဦးမယ်ဟေးအဲ့တော့ကျွန်တော်ကရိုးရိုးမို့တီးလုံးလုတ်ပြီးရင်ကျွန်တော်တို့အကလာမင်းသားကျော်ဖိတ်ထားပါတယ်ဟုတ်လားဘာလို့လို့ပြီးပြောမယ်လေတီးလုံးပြီးတာနဲ့အဲ့မင်းသားကိုခေါ်มาအဲ့တော့ကိုကြီးကျွန်တော်အတန်လေးဆက်တော့မိသားမိုင်းမိသားကနော်ဟလီဟလီဟယ်လိုဟယ်လိုအဲ့တော့ကျွန်တော်အတန်လေးပြပါကိုကြီးအတန်ကြာဟုတ်ရှိတယ်ရှိတယ်အတန်ပြပြလားအတန်တော့ပါဘာသာသူဘာသာပြောပေါ့ तू ဘာသာပြလို့ပြပါမလို့အကောဘလို့မင်းဒီရောက်တဲ့ဟိုကျုပ်ရက်ကနေတော့ကိုကြီးဘောကစစ်နားလေပြတာခေါ်လာမနားဘော तू ကခုနမခိုင်စင်တဲ့အရှိန်ကိုလိုက်တော့တာဟိုကလှုပ်អော်တော့တာ तू ကမလိုက်អော်တော့တာကြီးတယ်ဟုတ်လေရှေ့ရဟိုမမကြီးခိုင်နေတဲ့တင်တော့ဘာဘာတင်းနေတာလေးလေးဖိရတာသူတို့သူတို့နေမှာမကြော်နိုင်လို့ရေးတားငယ်လေးဘောကရေတိမ်နေပြီပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်ဒါကျွန်တော်နဲ့အတူတူပြက်လုံးပြက်တဲ့ကိုလန်တန်ကတော်တော်ငယ်တယ်29နှစ်ပဲရှိသေးတယ်ထောင်သက်လားဟဲ့အိမ်ထောင်သက်အိမ်ထောင်သက်မဲလဲထွက်တယ်ကြည့်အဲ့တော့တီးလုံးလေးလှုပ်လိုက်အောင်မအကိုကြီးကြားကျင်တဲ့အတန်ပြကျွန်တော်ဆိုလဲကြိုက်ရှင်မကြိုက်မှာကြည့်ပါစာလေးပါတယ် तू ကအနုပညာရှင်ဒီပြည်သူတွက်ဖြစ်ရမြင်တဲ့အချိန်တိုင်းအချိန်တိုင်းမှာသတိပေးနေရစာလေးပါဟုတ်တယ်ရှင်းပါဒါဆိုကောင်းကြီးလို့ချက်တယ်လူပါဘူးအခုလက်ရှိယာတိနဲ့တော့မကြိုက်ဘူးပေါ့နော်အခုလက်ရှိယာတိနဲ့တော့မကြိုက်ဘူးနောက်ဖြစ်လာမယ့်အချိန်ကိုလှုပ်တာနှွေးရသည်ရောက်ပြီမို့မီးသတိပြူကြပါဘာမှလည်းမဆိုင်လာမယ်လေအဲ့မှာအတန်နောက်ကိုတီးလုံးလာပြီသူများတွေကတီးလုံးနေရတီးလုံးကြီးပဲသွားတာပခုတ်ကူစိန်မညိုးဆိုရင်ပလဲရင်ခင်တီးထွင်ကြံစားခဲ့တယ်ဒါမဲ့အဲ့မှာစာသားပါတယ်ဘာတရှင်ဘာတရှင်ပလဲရေကဲမဟုတ်လေအခုဆိုတာဟုတ်ကနှွေရသည်ရောက်ဝင်မုံမီးသတိပြူကြပါမင်းရပါတယ်ဦးတို့ရွှေဝင်လာတာလားပြန်သူငါပါနေမောင်ဒီတော့ပါပြန်လုံးပြန်လာမယ်လေခဏလေးနေပါဦးအဲ့မှာတီးလုံးကအဲ့မှာတန်လေးကြာသွားကိုကြီးကဝိုင်းနေရနေတကူတော့ပျော်ပူတိပြီပျော်ပျော်ပူတိပြီပျော်အဲအလုံးပြောင်းနေမလားဘာလို့
พบว่ากับพาลุงเนี่ยชาไหลกูอีพาเนี่ยสู่ใกล้เดี๋ยวมาละเมียเลยพาสุลากว่าพาสุลาจะเล่นลูกตัวพบตัวเมียมาลาเลยดึงยิงงูมาตัวตัวชาหนีพี่รู้มีมองเนี่ยมากูเว้ยมันน่ากว่าในอุลิลี่อ่ะเนี่ยนี่ยังกูมีตีพี่จ้ามาอะไรพี่เมียมาเฮียกันภาษาเนี่ยพี่น่าจะแต่งตีละเนาะเสียงเราตัวเป็นปังเอากันปังเขาทำอะไรไม่เนาะพี่มีกุยกุยยังไงเหรอกูอยากจีเดียนี่กูเดียวันนี้กูยิ่งใหญ่เลยพี่อบุเดบีพี่อบุเดบีพี่อบีนั่นกูอยากแต่ดีแต่ดีแต่แต่ดีแต่ดีแต่เอาเดี๋ยวไอ้ตัวนั้นหรอมันน้องมบุตรยาเฮามีเด็กเอาอันเตวไปโดนเนี่ยไม่รู้ใครล่ะล่ะดีอะแล้วมันแล้วแม่งากูว่างาจิโร่ยี่ลินันนั่นไม่นักเลงหรอเลยเอาเดี๋ยวลูกเดี๋ยวเดี๋ยวอ่ะพี่ดันเนี่ยนี่ไงเดี๋ยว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 มันโน้มันโน้มันโน้มันอันนี้เลยเนวีไม่พาริวาสกันนี่นะเนี่ยนี่บ้างดิเอ้เนวีโอ้ยี่เด็ดตัวง่ายนี่ดีเด็ดกว่าเนี่ยเนเนเนลี่เนเนเนปูเบงกุยอยู่ยี่วิวโหเนลี่เนปูเบงเลยจ้ะมาอะคงเดียร์บีง่ายนี่ดันเนี่ยมาจังไม่ไหวเนี่ยวิ่งไล่มาละกูยี่เบียดอะไรโอ้โหตัวลงเนี่ยถูกกันนี่ดันเลยไอ้หรอกนี่เลยเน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 ตีฉันเนาะเนี่ยเนเนไก่ไหนไก่ไหนโอ้อาจารย์องค์เตชะแม่ตะเผาชิ้นตัวเนาะอเป้าเมียนจูดัดเด้ตัวเอาเลยซี้โจวาจูผิดเด้ดาวบอกล่ะเปียวดิบิเปียวดิบิเปียวมองเอาแต่แต่นะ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 ตะเผาชิ้นตัวฮะเฮ้ยๆๆๆถ้าตัวแน่ไม่ต้องเน่ดอกเมไอ้เราที่ตั้วไหนรู้สิงามาปาเด้ตะเผากุลุยม่งล่ะมาตาเนี่ยจี้ดิซูน่ะมีดงเนี่ยโทรแท้มาอย่ามาแต่ดะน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 ะตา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 ใส่มาดิมาตามาตาเยโฮมาเนี่ยมาบีเรอูซ้งงูนี่แหละงาเม้นลงดาเนี่ยอซ่าเปลี่ยนลงออกมาเตชะแม่นเนาะนี่ดิตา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 ตะติฮะนี่ดิตะติกะเนเน่ป่อเลยตะติกะมามาลีตัวมาเนาะยายแม่ทาเนาะบีไอ้บานี่เลยเอาสิตัวแน่วายพี่รู้ตะติปี้ดาเนี่ยจริงๆซี้ต้องเจอว่าตัวจะมาไอ้ไข่เซนเนโนก็ตัดตีดมาเป่งบะเป่ตุปอตุเป่งบะเป่ตุปอตุเป่งบะเป่ตุปอตุต้องบาเลยลุกๆดิอ่ะเฮ้ยเฮ้ยเมเป่ป่ะล่ะบะเป่งบะงาดุริยะสะลงยังใจล่ะป่ะเป่งบะงาไอ้สะลงอ่ะลวยจะน่ะไม่ใจเป่งบะอ๋อดิถ้ามาดิมาตีลงอ่ะไม่ปี้อ่ะได้จ้ะเลยลุกๆต้องบาเลยเป่งโอเคเอ้าดาพี่น่ะกูชอบบ้างว้าวมีมีเลยท่าท่าท่าต้องเจอเราใหญ่ใหญ่โอ้มาตาโอ้ตู้ตีใครเนี่ยมาเรื่องตัวเมียว่าเสียตัวเราเราแล้วว่าดีดีใช่ไหมเนี่ยผมเนี่ยโอ้เอาด่าด่าไอ้ว้าต้องเจอพี่นายยังวิ่งจะชะเดแช่ถูกชะละโอเคอะไรดีลงไหมฮะล่ะอะไรดีลงเนี่ยก้าวอะไรเมียพี่เนี่ยเมียหน้าพม่าดีมาเลยรู้เลยในยัวก้าก้าเนี่ยกล่องนี้มาเอาเด้เมกาลูยินเอาละกะไกละโดกะวะเวอะกอวะโลกอละลิโกกะอูละกะมาอ๋อกะมาเปียชาชินนี่ไอ้เนาะเดี๋ยวตนอตีลงมาปาเดเมตีลงละแลนะเมบะอยู่ตูนี่บลูปิดนี่ลูกแลนะเมบะอยู่ละเนไอ้ตีลงละบาไถเนโหนะเนเนละเนเนดิโกโหนะเนเนดีเนเนเนอยู่ละโลเดยางกองမျိုးเดมาตูปิดนี่ตะตีเดลูกเดละข่มตีเดบ่အဲ့တော့မာကျန်ကျွန်တော်ဒီလုံးမှာပေါဝင်ပြီးကူညီတီးပေးမယ်ဟိုအကိုကြီးရောကိုကြီးတော်ညီလေးတော်ကျွန်တော်ကပါဇက်နဲ့ရင်ဒီလုံးကိုတီးပြမယ်နေရာလေးတွေမှတ်ထားပါဇက်နဲ့တီးလို့ပြီးတာတကယ်ပြောတာစိတ်ပန်းတီးတရားဝဲရှိသေးတယ်ပါဇက်ကိုချွဲပြစ်နေတာဟဲ့ရောဘာတော့ဘာတော့ဟုတ်ပြီမိုက်နေအဲ့တော့ကားမဲ့မင်းသားလည်းတီးလုံးကိုတေချာမှတ်နော်နားထောင်နားထောင်နားထောင်လဲချတော့မှရှေ့မှာကိုလိုက်မတီးနဲ့ညီလေးတယောက်တော့သွားမှာနေရာလေးရောက်ပြီးမုံမီးသတိပြုကြပါပျော်ဘူးတိပြီပျော်ပျော်ဘူးတိပြီပျော်ta di da di da ta di da di da ta da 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 daဖြစ်ပါလေဖြစ်ပါလေဖြစ်တယ်မလားဖြစ်ပါလေတဲ့ဟောကပါတယ် online ပေါ်ဒီမှာကိုမန်းနေဝင်လာကိုလန်နံကပါကပါကကရင်330တို့လားဘဘူးအကျွေးလာစပါတဲ့
เกชิดาไม่ได้เกชิดาเนี่ยโป๊กูเออซะมั้ยเนาะเมน้าหลันเนี่ยก็มากุยปี่เมียวอ่ะซินเทนาอภิษาได้ซินซุซะไล่จองนุยาที่ยกบีโมมีตรีอยู่จ้ะวะไปเรื่อยๆก่อนแกตบนี่พี่ๆแต่ๆลงไผ่มาล่ะพี่ซินซาจีตีลงน่ะไต่ไล่อ่ะเป็นมันน่ะไม่ใช่แกเลยมากันอ่ะเออเราซีซั่นเลยเราซีซั่นเลยไม่มาลงเนี่ยมิ้นลงท่าได้กิจมิ้นพี่อยากชิมิ้นพี่อยากชิสอบจูดรอมาบีเนี่ยดูดิก็ล่ะวะชิมอกละเงยมีไล่เหรอเออ तू อ่ะชิมอกละเงยมีไล่ฉันว่าเดวิดมีมีอยู่ดูโลกป่ะมาชิมอกละเงยมีไล่ด่าแหละบ่เปียวบ่ลงเลยบ่เปียวมิ้นลงไล่ดิအဲ့တော့ဟောကိုမွေးတဲ့မြင်းရတော့အထီးမှသိရမယ်ကိုမွေးတဲ့သားသမီးအမိပေးတဲ့မဟုတ်တယ်မလားဖေကြီးနော်လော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 မင်းအဖေတို့သစ်ပူမတောင်းနဲ့ကိုမွေးတာလေမိမိကိုကိုငိမ့်လောဟဲ့ရောင်မကျန်းလန်းနဲ့စိုင်းနောက်ထားကြီးဦးချိုသူနဲ့ခေတ္တရတန်းတန်းဦးကမွေးတာစိန်စတင်းလက်ထွက်ဆရာတွေအများကြီးကနေပညာစီးပူးထားတာဒီလောက်ကတော့နော်ပြင်းတော်ပြင်းနေတယ်ကပြမယ်တေချာကြီးဟုတ်ရင်ဟုတ်နော်နွေရသည်ရောက်ပြီမုံမီးသတိပြုကြပါဖိုးတော့မင်းနိုင်ရေကဒီမင်းတီထွင်လာတဲ့တီလို့ရငေါ့စတစ်ထဲမှာတခါလဲထည့်ပေးလိုက်သားမတာမချစ်စုငေါ့လာတော့အစိမ့်ပါလာနောက်ချက်သွားတာငါတီးလိုက်တယ်အဲ့တော့ကျွန်တော်တို့ရပြောပြတင်ဆက်မှုမှာအမားလေးများပါရင်လည်းပြည့်တယ်ဟာအမားရဲ့မလုပ်နဲ့မင်းဟာမင်းလုပ်ဟာပြီးပြီဟာပြက်လုံးကပြုတ်နေပြီမသားရဲ့မပြုတ်ဘူးအိုးအတဲ့တိုင်းဒီပါပြန်ကအောင်ပါလားပြန်ကအောင်ငါ့ကိုစူးချမှာလားပြောအာရှောက်ပန်းရဲ့ခမရလေးနဘသွားအိုးစီဝိုင်းမဲ့သွားတီးနေပါဗျာခမရနဘနဘနဘမင်းကဘယ်နင်းလို့နင်းရမှမသိဘူးလုံးကနဘစိုက်ပညာရှင်လေးလေးလို့ရဲ့ဟာဒုက္ခပဲကွာတောင်းလေတောင်းကလေးတောင်းမှမှာလေဒီမှာလေးလေးစိတ်မသိကမှဖြစ်တဲ့ကြောင့်ဘာကြီးချစ်စုကလည်းမနှောင်းနဲ့ကွာတန်းငယ်လေးသူစီကပညာယူရမှာလေပြောက်တိုက်ပုံတွေနဲ့ချွေးတွေပြန်နေတာကွာလောက်ပါကဲနှွေးရသည်ရောက်ပြီမို့မင်းသတိပြုကြပါချားရဝါသုံးချက်ကနင်းနင်းမရငယ်အတွက်ခြံထားတာလားကဲပြောဟာဟာရှိတယ်ဟာဟာဟာဒီကရဝါဟိုမရှိတာအဲ့ဒါများကွာကိုကောင်းကိုပိတ်ခောက်လိုက်ပါလားအဲ့ဒါအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့ online ကနေတစ်ဆင့်ဒီ like ဖြော်ပြရေးစီစဉ်ပါကြီးစုအားပေးတဲ့ပြည်သူများအားလုံးကျွန်တော်တို့ရဲ့တက်ကြီးပူဇော်ပွဲကိုဝိုင်းမမီလူတန်းပေးတဲ့ကျွန်တော်တို့ကျေးဇူးရှင်တမင်းရှင်ဟင်းရှင်ပိရိတ်သက်ပေါင်းအထူးပဲကျေးဇူးတင်ပါတယ်ဟောဒီပြက်လုံးကိုကြည့်နေတဲ့ကိုကြီးငယ်ညာလေကိုရှောက်ပန်းကိုကျေးဇူးတင်နေဒီပြက်လုံးဝင်လေးပြတ်သွားလို့ဗောဒါနဲ့တခုလောက်တော့ဖေးဥပေါ်လေးနဲ့ဖေးတိန်ညို့ကိုမေးချင်ပါတယ်အဖေးကြီးတိန်ညို့တလရှောင်းတဲ့ကိစ္စအစားရှောင်းတာရှောင်းပြီးပြီလားလို့ဟာနေချင်းရရကိုယ်တကလည်းရှိမစားနေတယ်အခုလည်းပတ်စံ2000ကျောင်းတယ်ဘယ်နဲ့ကလည်းခုံမွက်တဲ့ရံဖြစ်နေကြဒီနှစ်ယောက်ကိုပြတွဲပြီးတော့ခြာပေးတာနော်ဒါတွေကလူကြီးတွေကိစ္စကိုကမီးတော့ထပ်မရှုပ်ဘူးနဲ့ပေးစရာရှိတာလည်းအဖေကပေးလိုက်အပြင်ညာပြီလားပြင်ညာရပြီလားရပြီ तू အကပြင်ညာမဟုတ်ဘူးဘာရတာနောက်ကတီးလုံးပြင်ညာရသွားပြီရပြီကိုကြီးညင်းအောင်သဘောကျတယ်ဆိုတော့မင်းကိုစာချုပ်ချုပ်မယ်တတလုံးမကဘူးကောင်းပြောတာကောင်းပြောတာဒီကကြတော့တကယ်ဟိုမှာလမ်းကျွန်တော်မိမလမ်းပြောနေတယ်ဟာပြောအခု online ပေါ်နေကြည့်ပြီးတော့တဲ့ပရာဟိတအလုပ်လုပ်တဲ့ဆရာတော်တပါဖုန်းဝင်လာတယ်ဟာကိုလန်တန်ကိုအရန်ကြိုက်ပါတယ်တဲ့သူ့မှာပရာဟိတပွဲတစ်ပွဲရှိတယ်ကမလားတဲ့ဟမ်ဟာလို့ရတယ်ပရာဟိတဆိုတဲ့စိတ်ဓာတ်ကပြင်းလို့ရပါတယ်ကပါလာကမယ်ဆိုသူ့ကိုဆရာအရင်လွှဲလိုက်ပါတဲ့